အားလုံးပဲမင်္ဂလာပါနော် MPTI Cartoon Story ကနေကြိုဆိုလိုက်ပါတယ်ဒီကနေ့ပြောပြပေးမယ့်ပုံပြင်လေးကတော့မော်မန်ပတင်းပေါက်နဲ့ကြောက်ဆုံးနေတဲ့ကဘာအကြောင်းကိုပြောပြမှာဖြစ်ပါတယ်ဒီပုံပြင်လေးရဲ့အဓိကဆက်ဆောင်ကတော့ညီညီဆိုတဲ့ကောင်းလေးပဲဖြစ်ပါတယ်ညီညီမှာညီညီအရင်ချစ်ရတဲ့မော်မန်ပတင်းပေါက်စမတ်ဖုန်းတစ်ခုရှိတဲ့ကွယ်သူဟာအဲ့ဒီမော်မန်ဖြစ်တဲ့ဖုန်းလေးထဲမှာဂိမ်းဆော့လိုက်ဗီဒီယိုကြည့်လိုက်နဲ့တနေ့ကုန်အချိန်ပြုံးလေးရှိတာပေါ့သူဟာအမြဲတမ်းဖုန်းကိုပဲငုတ်ကြည့်နေတတ်တော့ဘေးဘက်ဝန်းကျင်မှာဘာတွေဖြစ်နေလဲဆိုတာတတိမထားမိတော့ဘူးတဲ့ညီညီရဲ့အမေကအရသာရှိတဲ့မုတ်တွေကိုလှုပ်ပေးရင်လဲညီညီကဖုန်းကြည့်ရင်နဲ့စားလို့ဘာရတာလဲဆိုတာမသိတော့ဘူးတဲ့ညီညီအဖေကလည်းညီညီအတွက်အိမ်နောက်ဘေးကရှန်ထဲမှာပန်းလှလှလေးတွေစိုက်ထားတာကိုလည်းဖုန်းကြည့်တဲ့ညီညီတယောက်မမြင်တော့ဘူးတဲ့ကွယ်အခါတိုင်းသူအရန်ချစ်တဲ့ခွေးလေးဘော်ဘော်ကကစားဖို့လာခေါ်ရင်လဲလုံးဝဂရုမစိုက်ဘူးတဲ့ညီညီဟာဘဲတော်သူ့ဖုန်းလေးကိုကိုင်ရင်အလုပ်ချုပ်နေတာပဲတဲ့အဲ့ဒီလိုနဲ့တနေ့မှာတော့မီလုံးဝပြတ်တောက်သွားပြီးညီညီရဲ့ဖုန်းလေးလည်းအားကုန်ကပိတ်သွားတော့တာပေါ့ဖုန်းလေးအားကုန်သွားတော့ညီညီခင်များအရန်ကိုပြင်းလာပါတဲ့ဒါနဲ့ပဲပြင်းလွန်းလို့သူ့ရဲ့အိမ်ရှိဝရဏကိုထွက်ပြီးဘေးဘက်ဝန်းကျင်ကိုပထမဦးဆုံးအကြိမ်တေးသေးချာချာငေးကြည့်မိနေတဲ့အဲ့ဒီအချိန်ကြာမှပဲသူဟာဘေးဘက်ဝန်းကျင်မှာတာယာစွာတေးသရှင်းဆိုနေတဲ့ကျင်းငယ်လေးတွေရဲ့အတန်ကိုနားထောင်မိခဲ့တဲ့တစ်ပင်ပေါ်မှာငှက်ကလေးတွေတေးဆိုနေတာဟာသူနားထောင်နေကြခင်းထဲကအတန်တွေထက်ပိုပြီးတာယာမှန်းညီညီသဘောပေါက်သွားတဲ့ကွယ်ဒီလိုနဲ့တဖြည်းဖြည်းဘေးဘက်ဝန်းကျင်ကိုကြည့်နေရင်မှညနေဝင်ချိန်ကိုရောက်သွားတဲ့နေဝင်ချိန်အလားဟာကောင်းမြင်ကြီးမှာလိမ္မော်ရောင်ပန်းရောင်တွေပြောင်းသွားတာကသူကြည့်နေကြဗီဒီယိုထဲကရောင်စုံတွေထက်ပိုပြီးလှပနေတယ်ဆိုတာညီညီသတိထားမိသွားပါတော့တယ်လမ်းထဲကသူနဲ့ရွယ်သူတငယ်ချင်းတွေတူပုံတန်ကစားနေတာကိုလည်းသူကောင်းကောင်းမြင်လိုက်တဲ့ကွယ်တငယ်ချင်းတွေတူပုံတန်ကစားနေတာကိုကြည့်ပြီးညီညီလဲစောရှင်စိတ်တွေပြင်းပြလာတာပေါ့ဒီလိုနဲ့ပဲညီညီလဲအဲ့အောက်ကိုပြေးစင်းသွားပြီးတငယ်ချင်းဖြစ်သူတွေနဲ့စော့ခွင့်တောင်းကအတူဝင်စော့လိုက်တဲ့အဲ့ဒီညမှာပဲမိပြန်လာပေမဲ့ညီညီဟာဖုန်းကိုချက်ချင်းမကင်တော့ပါဘူးသူဟာဖေနဲ့မေနားမှာထိုင်ပြီးဒီနေ့တွေ့ခဲ့တဲ့အလှအပတွေအကြောင်းကိုပြန်ပြောပြလိုနေတာပေါ့ဘော်လေးနဲ့လည်းဘောလုံးတူကစားခဲ့ပါသေးတယ်မော်မန်လေးထဲမှာပျော်စရာတွေရှိပေမဲ့မော်မန်ပြင်ပကတကယ်ကဘာကြီးကပိုပြီးအသက်ဝင်ပြီးပျော်စရာကောင်းတယ်ဆိုတာကိုညီညီတယောက်နားလည်သဘောပေါက်သွားခဲ့ပါပြီပုံမြင်လေးကတော့ဒါပါပဲကွယ်ဒီပုံမြင်လေးထဲကနေအခုခေတ်တမိမိတို့ကိုပေးချင်တဲ့သင်ခန်းစာကတော့ဤပညာတွေကိုအကန့်အသတ်နဲ့သုံးစွဲဖို့ပါပဲဖုံးကြည့်တာမမားပေမဲ့အချိန်ကြာကြည့်ရင်တကယ်တဘာဝရဲ့အလှပတွေကိုလက်လွတ်ရတတ်ပါတယ်နောက်တစ်ခုကတော့မိသားစုနဲ့တငယ်ချင်းတွေကိုအချိန်ပေးဖို့ပါဖုန်းထဲကကဘာထက်အပြင်ကလူတွေနဲ့ဆက်ဆံရတာဟာပိုပြီးနှွေးထွေးတတ်ပါတယ်တတ်တဲ့တစ်ချက်အနေနဲ့ကတော့တဘာဝတရားကိုစစ်မျက်နှိုးဖို့နဲ့ပတ်ဝန်းကျင်ကတစ်ပင်ပန်းမှန်နဲ့တရစ်စလေးတွေကိုယူတစိုက်ကြည့်တတ်ဖို့ကိုတင်ပေးသွားတာပဲဖြစ်ပါတယ်ဒီပုံမြင်လေးကိုနားထောင်ပြီးတန်တမိမိတွေလည်းဖုန်ကြည့်ချိန်မှကြည့်စားလို့ချိန်မှလို့မိဘတွေနဲ့တူနားချိန်မှနားလို့ပြောရင်းနဲ့ပဲဒီပုံမြင်လေးကိုအဆုံးသတ်ပြစီနော်အားလုံးလည်းကျမ်းမာရေးကြည့်စိုက်ကြပါနော်တာယာပျော်ရွှင်သောနေ့ရက်လေးပိုင်ဆိုင်နိုင်ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်